好，签名。မြောင်းကျန်နာမို့အပိုင်နဲ့ဒီလိုနဲ့ဒီနေ့မှာကြားမောင်ကန့်ဆိုးတဲ့နေကိုရောက်ပြီးရှမ်းပြည်နယ်ဘက်ကခြံလေးတစ်ချံမှာကြားမောင်ကိုပိတ်ဆို့ထားနိုင်ခဲ့တယ်။တကယ်တော့ကြားမောင်ကန့်ခဲ့တဲ့အချိန်ကိုရောက်လာခဲ့တာဟာကြားမောင်မိမမီးဖွားတဲ့အချိန်ဖြစ်နေလို့ပဲ။ကြားမောင်ဟာသူ့မိမမီးဖွားမဲ့အချိန်နဲ့တိုက်ဆိုင်နေတဲ့အတွက်ငါတို့အဖွဲ့ကိုလုံးဝမခုခံနိုင်ပဲလက်မြောက်အရှုံးပေးခဲ့ရတယ်။ကြားမောင်ကိုလက်ထိတ်ခတ်ပြီးဖမ်းဆီးလိုက်တဲ့အချိန်မှာကြားမောင်ရဲ့မိမဟာပိုင်နာလို့တစားစားအော်ဟင်နေခဲ့တယ်။ကြားမောင်ဟာသူ့မိမကလေးမူရာကိုစောင့်ကြည့်ခြင်းနဲ့အတွက်သူ့ကိုမဖမ်းမဲနဲ့ခဏဆောင်ပေးဖို့တောင်းပန်ခဲ့တယ်။ဒါပေမဲ့ကြားမောင်လိုလူမျိုးဟာအင်မတန်ရက်စက်ချမ်းကြုတ်ပြီးယုံကြည်စိတ်ချရမှုမရှိတဲ့အတွက်ကြားမောင်ရဲ့တောင်းဆိုချက်ကိုငါမလိုက်ရောခဲ့ဘူး။ဒါကြောင့်ကြားမောင်ဟာပေါက်ကွဲပြီးငါ့ကိုထောင်ထဲကထွက်လာတဲ့တနေ့အသေးတက်မယ်လို့ကြုံဝါခဲ့တယ်။ကြားမောင်ရဲ့ပေါက်ကွဲမှုကြောင့်အခန်းထဲမှာမီးဖွားဖို့ခံနေတဲ့မိမဟာသူ့ယောက်ျားရဲ့အခြေအနေကိုရိတ်စားမိပြီ။စိတ်ထိခိုက်တဲ့ထန်ကြောင့်မီးတွင်ထဲမှာပဲအသက်ဆုံးခဲ့ရတယ်။ကြားမောင်ကသူ့မိမမီးတွင်ထဲမှာသေဆုံးရတာဟာငါ့ရဲ့ဖန်ဆီးမှုကြောင့်လို့ယူဆပြီးငါ့ကိုအမုံကြီးမုံတည်ခဲ့တယ်။အော်ပါကစိတ်မကောင်းဟန်နဲ့နားထောင်နေတိုက်တိုက်ဆိုင်ဆိုင်ဒီလူကြီးကိုဖမ်းဆီးတဲ့အချိန်မှာသူ့မိမကလည်းကလေးမွေးမဲ့အချိန်ဖြစ်နေတာကိုလူဆိုးကြီးရဲ့မိမမီးတွင်ထဲမှာတည်ဆုံရတာတနာစရာကောင်းပါတယ်အဲ့ဒီခါမှာဦးအောင်ကြီးကခေါင်းငိန်နေဟုတ်တယ်အပြစ်မဲ့တဲ့မိမဟာကြားမောင်ရဲ့မိုင်းမဲမှုကြောင့်မီးတွင်ထဲမှာပဲစိတ်ထိခိုက်ပြီးအသက်ဆုံးခဲ့ရတယ်ကြားမောင်နဲ့ဦးလေးရဲ့ကြားမှာဒီတပ်ပေါ်ပြီးဝမ်းနဲ့စရာကောင်းတဲ့အဖြစ်ပြက်တစ်ခုလဲရှိခဲ့သေးတယ်။ဒီဖြစ်ဆိုကြောင့်ဦးလေးလဲစိတ်တိခိုင်လွန်တဲ့အတွက်ပလေးအဖွဲကနေထွက်ပြီးအနာယူခဲ့တယ်။ဩဘာကစိတ်ဝင်စားသွားတယ်။ဟင်ဒီတပ်ပေါ်ပြီးဝမ်းနဲ့ကြည်ခွဲစရာကောင်းတဲ့အဖြစ်ရှိသေးတယ်ဟုတ်လား။ဘလို့အဖြစ်မျိုးလဲပြောပြစမ်းမအောင်ဦးလေး။အရိကာမဦးအောင်ကြီးကမျက်မှောင်ကြောင်တယ်။ကြားမောင်ရဲ့မှန်မှုကြောင့်သူမိမကိုမီးဖွားနေတဲ့အချိန်မှာဦးလေးဟာသူ့ကိုမဖမ်းခြင်းပဲဖမ်းခဲ့ရတယ်။ကြားမောင်လိုကောင်မျိုးဟာအင်မတန်ညံနေညံနေများပြီးကလိညာအမျိုးမျိုးရှိတယ်။သူ့လိုလူမျိုးကိုဖမ်းဖို့ငရှိတပ်ပို့ပြီးဖမ်းရခဲ့တယ်။ဒါကြောင့်သူမိမမီးဖွားပြီးတဲ့အချိန်ကိုစောင့်ပါလို့တောင်းပန်ခဲ့တော့ကိုဦးလေးမနာခံခဲ့ဘူး။အဲ့ဒီခါမှာပင်ကိုစိတ်ကြီးတဲ့ကြားမောင်ဟာအမားအမှန်ကိုဝေးမှန်ပိုင်းချနိုင်စွမ်းမရှိတော့ပဲအကြီးအကျယ်ပေါက်ကွဲပြီးတော့အော်ဟစ်စုပ်ပုတ်ခဲ့တယ်။ဒါကြောင့်မီးဖွားနေတဲ့သူမိမဟာတည်င်းစိုးကိုမတီးတဲ့မဲတီးသွားပြီ။မီးတွင်ထဲမှာပဲကန်ဆိုးရရှာတယ်။ဦးလေးလည်းတာဝန်နဲ့ဝတ္ထရားအရကြားမောင်ကိုစိတ်မကောင်းပေမဲ့ဖန်စီခေါ်ဆောင်လာခဲ့ရတယ်။ဦးလေးနဲ့ပလေဖွဲသားတွေဟာအော်ဟစ်စုပ်ပုတ်နေတဲ့ကြားမောင်ကိုလက်ထိတ်ခတ်ပြီးတော့တွန်းထိုးခေါ်ဆောင်လာခဲ့ရတယ်။ဦးလေးတို့လူစုကြားမောင်ရဲ့တဲအိမ်ကလေးဟာအထွန်းမှာမမျော်လင့်မဲပလေးသားတယောက်ဟာတဲအိမ်ရဲ့တကားကိုတမင်လက်ပြန်ချိလိုက်မိတယ်။အဲ့ဒီချိန်မှာတကားကြကထွက်လာတဲ့တနက်ပြောင်းတလက်ကိုထိတ်လန့်ဖွယ်မြင်လိုက်ရတယ်။ပလေးသားလေးဟာတကားကြကတနက်ပြောင်းကိုမျက်လုံးဖြူမျက်စုံဖြူနဲ့ကြည့်ပြီးရန်သူရန်သူကျုပ်တို့ကိုပြစ်တော့မယ်လို့အော်ဟစ်တယ်။အဲ့ဒီခါမှာဦးလင်းလည်းအနောက်ကိုကမန်းကရန်လှည့်ကြည့်ပြီးတကားကြကရန်သူရှိရဲ့နေရာကိုခြောက်လုံးပြူနဲ့ထိုးပြချလိုက်တယ်။တကားကြကရန်သူဟာဦးလေးရဲ့တနက်ကြီးစံထိမှန်လာနဲ့ငြိမ်သက်သွားတယ်။ပလိတ်သားတွေဟာတကားကြကရန်သူကိုချီလိုက်တဲ့အခါမှာဦးလေးတို့အားလုံးအင်မတန်စိတ်ထိခိုက်ချီခွဲခဲ့ရတယ်။ဘာကြောင့်လဲဆိုတော့တကားကြကဦးလေးတို့ကိုတနက်နဲ့ပြင်မဲ့သူဟာလူဆိုးအေးမှချင်မဟုတ်ပဲအသက်73နှစ်အရွယ်လောက်သာရှိတဲ့ကြားမောင်ရဲ့ตาလေးဖြစ်နေတယ်။ကြားမောင်ဟာသွေးအိမ်ထဲမှာလဲနေတဲ့ตาလေးကိုပြေးပွေပြီးသူ့သားအတွက်ဦးလေးကိုကလက်စားချစ်ပြောင်းချိန်မယ်လို့တစ္ဆာဆိုခဲ့တယ်။ဦးလေးကိုလည်းသွေးစားနေတဲ့လူသားသမားကြီးလို့စော်ဆွဲခဲ့တယ်။တကားကြကတနက်ကင်ထားတဲ့ရန်သူဟာ
ကလေးတယောက်ဖြစ်နေမယ်ဆိုရင်ဦးလေးတို့ဘလို့နင်းထဲမှာပြစ်ချမိလိမ့်မယ်မထင်ဘူးအခုတော့ကြားမောင်ရဲ့တပည့်လူဆိုးလူမိုက်တယောက်လို့ထင်ပြီးတနတ်နဲ့ပြစ်ထဲလိုက်တယ်ဦးလေးကြောင့်ကြားမောင်တို့မိသားစုတစ်ခုလုံးပြုတ်ကွဲသွားတယ်လို့ဆိုနိုင်တယ်ဦးလေးလည်းကြားမောင်ရဲ့သားလေးကိုမှားယွင်းပြီးပြစ်ခဲ့မိတဲ့အချိန်ကစပြီးစိတ်ထိခိုက်လွန်တဲ့အတွက်ပလေးဖွဲ့ကနေထွက်လာတယ်ကြားမောင်ကတော့သူ့ကျိုးလွန်တဲ့ပြစ်ဒဏ်တွေများလွန်းလို့တည်တံချမှတ်ခြင်းခံရတယ်နောက်တော့အယူခံပြီးတော့တချုံကိုရောက်သွားခဲ့တယ်ဒီလိုနဲ့ကြားမောင်ရဲ့တရင်ကိုဦးလေးမချားခဲ့တာအတော်ကြာပြီဒါပေမဲ့လွန်ခဲ့တဲ့ငါးနှစ်ကဝေလာမင်းသားရောက်လာတဲ့အထိတ်မှန်နေနဲ့အချင်းသားတွေကိုမဲပေါက်ပြီးတချုံကလွတ်ပေးခဲ့တယ်အဲ့ဒီတုန်းကကြားမောင်ဟာမဲပေါက်ပြီးတချုံကလွတ်လာလေလို့တရင်ကြားတယ်ဦးလေးနဲ့ခင်မင်းနဲ့ပလေးအရာရှိကျူတွေဟာကြားမောင်ကျောင်းကပြန်လာတဲ့အတွက်ဦးလေးကိုတတိပေးဖို့အကြောင်းကြားတယ်။ဦးလေးကြားမောင်ကိုဖမ်းဆီးခဲ့တာ10နှစ်ကျော်ခဲ့ပါပြီ။ဒါကြောင့်လူဆိုးကြီးကြားမောင်တွေးအေးလောက်ပြီလို့ဦးလေးထင်ခဲ့မိတယ်။ဦးလေးရဲ့အထင်ပိတ်မသွားတယ်။ကြားမောင်ကဦးလေးကိုရရဆက်ဆက်လက်စားချေဖို့ကြိုးစားခဲ့တယ်။ဩဘာကဦးအောင်ကြီးကိုကြည့်ပြီးမျက်မှောင်ကြုံတယ်။ဦးလေးကိုကလစားချေဖို့ကြိုးစားတယ်ဆိုတာကျုပ်စီမှာခြေသေးလက်သေးတွေညှက်တုံးကလူဆိုးတွေကိုလှုပ်ပြီးတိုက်ခိုက်ခိုင်းတာကိုပြောတာလားအဲဒီခါမှာဦးအောင်ကြီးကကောင်းရံနေကြားမောင်ကဦးလေးကိုလွန်ခဲ့တဲ့3နှစ်လောက်ခဲကရန်ညိုးရသာကြီးစွာနဲ့ကလစားချေဖို့ကြိုးစားခဲ့တယ်ဦးလေးဟာပလေးဖွဲကနှုတ်ထွက်ပြီးတော့ရှမ်းပြည်နယ်ဘက်ကတစ်လုံးအင်္ဂလီမှာဦးလေးရဲ့ဇနီးသမီးနဲ့အတူအေးအေးချမ်းချမ်းနေထိုင်ခဲ့တယ်ဦးလေးဟာအမဲပြေဝါသနာပါတော့အားလဲရတီမှာအမဲပြဖို့ကြိုးစားခဲ့တယ်။တနေ့မှာတော့ဦးလေးရဲ့ဇနီးနဲ့သမီးဟာဈေးနှီးကိုရောက်တဲ့အတွက်ဈေးဝယ်ဖို့သွားခဲ့တယ်။ဦးလေးကတော့အမဲပြဖို့အတွက်တော်ထဲမှာရောက်နေချိန်မှာဦးလေးရဲ့ဇနီးနဲ့သမီးဟာဈေးကပြန်လာတော့အချိန်ပြင်းပြင်းနဲ့မောင်းလာတဲ့ချက်ကားစီဟာသူတို့နှစ်ယောက်ကိုအနောက်ကနေဝင်တိုက်ဖို့ကြိုးစားခဲ့တယ်။ဦးလေးရဲ့ဇနီးဟာတတိကြီးတဲ့သူဖြစ်တဲ့အတွက်သမီးလေးကိုလမ်းနဘေးကိုတွန်ချပြီးသူကိုယ်တိုင်ရှောင်းသိမ်းဖို့ကြိုးစားခဲ့ပေမဲ့နောက်ကျသွားတဲ့အတွက်ချက်ကားနဲ့တိုက်ပြီးကိုယ်တိုင်တည်ခဲ့ရတယ်။အဲ့ဒီတော့ကချက်ကားနဲ့တိုက်ပြီးတတ်ဖို့ကြိုးစားတယ်လို့ကရန်ညိုးရသာကြီးတဲ့ဂျာမောင်မင်းအဲ့ဒီချိန်ကစပြီးဦးလေးရဲ့ဇနီးဟာအသက်မတည်ခဲ့ပေမဲ့တတ်တလုံးဘေးတက်ကလထိုင်နေပဲနေသွားခဲ့တယ်။ဒါကြောင့်ကြားမောင်ကိုမျက်ခြေဖြတ်ချင်တာနဲ့ရှမ်းပြည်နယ်ဘက်မှာမနေပဲအင်မတန်ခေါင်နဲ့ချင်းပြည်နယ်ဘက်ကိုပြောင်းရွှေ့နေတိုင်ခဲ့တယ်။ဒါပေမဲ့ချင်းပြည်နယ်မှာတနစ်လောက်တောင်အေးအေးချမ်းချမ်းမနေခဲ့ရပါဘူး။ကြားမောင်ဟာဘေးကကလထိုင်ပေါ်မှာဘဝရဲ့နောက်ဆုံးချိန်ကိုအေးအေးချမ်းချမ်းစောင့်မျှော်နေတဲ့ဦးလေးရဲ့ဇနီးကိုတောင်ပေါ်ကနေတောင်အောက်ကိုတွန်းချခဲ့တယ်။အဲ့ဒီဖြစ်ကိုငါတက်ဘယ်တော့မှမမေ့ဘူးငါဟာငါစနီးအတွက်တောင်စလက်ပန်းတွေတွားခုနေတော့မှငါစနီးဟာဘီးတက်ကလထိုင်နဲ့တောင်ပေါ်မှာခြံခဲ့တယ်တောင်စလက်ပန်းခုပြီးငါပြန်ရောက်လာတဲ့ချိန်မှာငါရဲ့စနီးဘီးတက်ကလထိုင်ဟာအစိတ်စိတ်အမောမောဖြစ်နေခဲ့ပြီငါစနီးနှန်းကိုရောက်သွားတော့အသက်ရှင်နေသေးတယ်သူဟာငါရဲ့လက်ကိုဆုပ်ကင်ပြီးသူ့ကိုတောင်ပေါ်ကတွန်းချတဲ့ကြားမောင်ရဲ့ပုံတရံကိုပြောပြခဲ့တယ်။ငါဟာဇနီးဆုံးတော့ကြားမောင်ကိုအင်မတန်စိတ်ထိခိုက်နာကြည့်သွားခဲ့တယ်။ငါနဲ့တူမိခင်မရှိလို့အင်မတန်ချေကွဲဝမ်းနေပြီးစိတ်အားငယ်နေတဲ့ဆယ်နှစ်သမီးလေးကြံ့ရခဲ့တယ်။ငါဟာအဲ့ဒီတုန်းကတော့ခွင့်လွတ်တဲ့စိတ်နဲ့ရှောင်းတိမ်ဖို့ကြိုးစားခဲ့တယ်။ဒါပေမဲ့ဘေးတက်ကလထိုင်ပေါ်မှာဘဝအဆုံးမဲ့ချိန်ကိုစောင့်မျှော်နေတဲ့ငါဇနီးကိုရဲရဲဆက်ဆက်တက်ပြတ်သွားပြီးရဲ့နောက်မှာကြားမောင်ကိုမုံထီလွန်လို့သူ့နဲ့ထိတ်တန့်ရင်ဆိုင်ဖို့ကြိုးစားခဲ့တယ်။သူ့ကိုဝေးလံခေါင်တည်တဲ့နေရာတွေမှာပုန်းကုပ်ပြီးတော့ချောင်းတိမ်ဖို့မကြိုးစားတော့ဘူး။ဒါကြောင့်ရန်ကုန်မြို့ကိုပြောင်းလာပြီးဗဟန်ကြားတောရလန်ကအိမ်ကြီးကိုဝယ်ပြီးနေထိုင်ခဲ့တာပဲ။အဲဒီခါမှာဩဘာကဦးအောင်ကြီးရဲ့စကားဆုံးတာနဲ့တပြင်းချတယ်။ရန်ညိုးရန်စာကမသေးပါလား။ဒါဆိုရင်ဦးလေးရန်ကုန်မြို့မှာပ
ြောင်းနေပြီးတော့ကြီးမနိုင်ကန္တာလမ်းမှာလူဆိုးတွေရဲ့လှုပ်ချင်တာခံရတာပထမဆုံးပေါ့။အိုးအောင်ကြီးကခေါင်းငိန်နေရန်ကုန်မြို့ကိုရောက်ပြီးငါရဲ့ရန်သူကြောင်ဟာငါ့ကိုလွယ်လွယ်နဲ့ရှာမတွေ့လို့လားငါ့ကိုတပ်ဖြတ်ဖို့အတွက်အချိန်ယူနေသလားမသိဘူးငါစီကိုဒုက္ခပေးဖို့တော်တော်နဲ့ရောက်မလာတာအမှန်ပဲလွန်ခဲ့တဲ့ရက်ကကန္နာလမ်းမှာလူမိုက်တွေကိုလှုပ်ချိုင်ခံတာပထမဆုံးအချိန်ငါ့ကိုပြန်ပြီးဒုက္ခပေးတာပဲချားမောင်ကငါ့ကိုပြန်ပြီးဒုက္ခပေးနေပြီဆိုတော့သူ့ရဲ့အန်တွေကိုဒီချိန်ကစပြီးခေယူဆာရတော့မယ်ဘာပဲဖြစ်ဖြစ်ကြားမောင်နဲ့ငါဟာတချိန်ချိန်တော့ထိတ်တိုက်တွေမှာအသေးကြပဲအဲ့ဒီခါမှာဩဘာကကြီးမင်းနိုင်ကန္နာလမ်းမှာဦးလေးကိုလှုပ်ချန်ဖို့စ조사တဲ့လူမိုက်တွေကိုတဲလွန်စာကောက်မကြည့်ဘူးလားအဲ့ဒီခါမှာဦးအောင်ကြီးက CID ကအရာရှိတွေကငါတပည့်တွေပဲသူတို့ကလူမိုက်တွေကိုငွေပေးပြီးခိုင်းစေတဲ့သူကိုမရရအောင်မေးမြန်းခဲ့တယ်ဒါပေမဲ့လူမိုက်တွေကသူတို့ကိုလေးဝက်ပြီးခိုင်းစေတဲ့လူကိုတိတိကျကျမသိကြဘူးအဲ့ဒီခါမှာဩဘာကဒါဆိုရင်လူဆိုးကြီးချားမောင်ကဦးလေးကိုနောက်တစ်ချိန်ဒုက္ခပေးဖို့ထေချနေပြီချားမောင်ဟာဦးလေးဂျားတော်ရလမ်းမှာရောက်နေပြီဆိုတာသူသိသွားပြီသူဟာရန်ကုန်မြို့မှာရောက်နေတာထေချတယ်ဦးလေးရဲ့စိတ်မှာချားမောင်ရဲ့ရန်ကိုကာဝယ်ဖို့အတွက်အဆောင်ချက်တွေထားဖို့မကြိုးစားဘူးလားအဲ့ဒီခါမှာဦးအောင်ကြီးကခေါင်ရံနေကြားမောင်ကိုငါကိုယ်တိုင်ကာကွယ်နိုင်စွမ်းရှိတယ်အဆောင်ချက်တွေမလိုပါဘူးကွာငါမှစိုးရင်เสียဆိုလို့တမိရထွက်ပဲရှိတယ်အဲ့ဒီခါမှာဩဘာဟာဘာပဲဖြစ်ဖြစ်ဦးလေးကိုမတရားအန္တရာယ်ပြုလာမြင်တော့ဒီလူကြီးကိုကြုံလဲအဆွမ်းရှိသမျှပြန်ချဆင်စိတ်ပေါလာတယ်ဩဘာရဲ့စကားကြောင့်လူကြီးကသဘောကျဟန်နဲ့ပခုံးကိုပုတ်တယ်အော်ပါလူလေးမင်းလူသိုးကြီးကြောင်းမောင်ကိုမကြောက်ဘူးလားအဲဒီခါမှာဩဘာကခေါင်ရံနေသူတပားကိုမတရားဒုက္ခပေးတဲ့လူကြီးကိုကျုံမကြောက်ဘူးကျုံဟာမျက်စိချိန်မှာမတရားလုပ်နေရမြင်ရင်ဝင်ပြီးတော့နှိမ့်နှင်းကျင်တဲ့စိတ်တွေဒါစီလို့မရဘူးဒါကြောင့်ဦးလေးနဲ့အတူနေဖို့ကျုပ်ခွင့်တောင်းရတာပဲဩဘာရဲ့စကားကြောင့်ဦးအောင်ကြီးကသဘောကျစွာနဲ့ရည်တယ်မင်းဟာလူသားငယ်ပေမဲ့တတိကမခေပါလားကွာဒီလိုစိတ်ဓာတ်မျိုးကိုငါသဘောကျတယ်ဒုမြန်မာနိုင်ငံမှာမင်းလိုလူငယ်တွေတူဝါလာမယ်ဆိုရင်မြမပြည်ကြီးဟာသူ့ချုံဘွားကအမြန်ဆုံးလွတ်မြောက်မှာပဲအဲ့ဒီညာကဩဘာနဲ့ဦးအောင်ကြီးကညာနဲ့တဲ့အထိစကားပြောဆိုရင်အချိန်ကုန်ခဲ့တယ်ဩဘာကနောက်တနေ့လိုရောက်တဲ့အခါမှာအိမ်ဟာမှထားတာနောက်ကြတယ်ဩဘာရဲ့ခန်းထဲကိုအိမ်မှာအခုလောက်ကင်တဲ့အမျိုးသမီးကြီးရောက်ရှိလာပြီးနနတ်စာစာရင်ခေါ်တယ်။ဩဘာကနနတ်စာစာရင်ထမင်းစားခန်းကိုရောက်တဲ့အခါမှာလူကြီးနဲ့တမီးကိုမြင်ရတယ်။သူမကဩဘာကိုအဖော်ရတဲ့အမူအရာနဲ့ကြည့်တယ်။ဒီမှာထိုင်ဩဘာပေးတမင်းပြုံးနဲ့ငရမ်းကြောက်တွေရှိတဲ့အားရပါရစာ။ဦးအောင်ကြီးကလည်းအသီးရများခတ်ထားတဲ့ဆံပြုတ်ကိုတောင်းနေတယ်။နနတ်စာစားပြီးတဲ့အခါမှာလူကြီးကဩဘာကိုစာကြည့်ခန်းထဲကိုခေါ်ဆောင်လာပြီးစာအုပ်များကိုပြတယ်။ဟောဒီမှာမြမလိုရေးထားတဲ့စာအုပ်တွေအပြင်အင်္ဂလိပ်လိုရေးထားတဲ့စာအုပ်တွေလည်းရှိတယ်။မင်းအင်္ဂလိပ်စာဖတ်တယ်လား။ဩဘာကခေါင်းငိန်နေ။ကျွန်တော်နည်းနည်းပါးပါးတော့ဖတ်တတ်ပါတယ်။ဦးအောင်ကြီးကဩဘာကိုကြည့်ပြီးမင်းနဲ့ငါခင်မင်းတာကြာခဲ့ပြီ။ဒါပေမဲ့မင်းဘွားရဲ့နောက်ကြောင်းရာဇဝင်ကိုငါမသိရသေးဘူးအဲဒီခါမှာဩဘာကအဝေးစီကိုနေကြည့်တယ်ကျွန်တော်ရဲ့မိဘနှစ်ပါးဟာတင်းမောမောက်ပြီးအသက်ဆုံးခဲ့တယ်အဖေဟာစတီဗရာသားကုမ္ပဏီကစေရေးကြီးပါဒါကြောင့်အဖေရဲ့ကျေးဇူးနဲ့ကျုပ်ဟာငယ်စဉ်ကတည်းကအင်္ဂလိပ်စာကိုရေးတတ်ဖတ်တတ်အောင်သင်ကြားခဲ့ရတယ်ဒါကြောင့်နည်းနည်းပါးပါရေးတတ်ဖတ်တတ်ပါတယ်အဖေဆုံးပြီးတဲ့နောက်မှာကျွန်တော်တို့ပိုင်တဲ့အိမ်ကိုအမျိုးတွေကဝိုင်းပြီးအပိုင်စီလိုက်ကြတယ်။နောက်ဆုံးတော့ကျွန်တော်တို့မောင်နှမဟာခိုကိုရမဲနဲ့မင်္ဂလာတောင်ကအတော်စီမှာခိုဖို့စူးစမ်းခဲ့တယ်။ဒါပေမဲ့အလုံးငွေကုန်မောက်တဲ့အတော်ဟာမောင်နှမနှစ်ယောက်ကိုအိမ်မှာနေထိုင်ခွင့်မပေးခဲ့ဘူး။ဒါကြောင့်
ကျွန်တော်တို့မောင်နှမဟာ6တက်ကြီးဘက်ကမြေအလုပ်ကလေးပေါ်မှာတဲကလေးထိုးပြီးဆင်ဆင်ရဲရဲအတံမွေခရရတယ်။ဩဘာရဲ့စကားကိုနားထောင်ပြီးဦးအောင်ကြီးကစိတ်မကောင်းဖြစ်သွားတယ်။မင်းတို့မောင်နှမရဲ့ဘဝဟာငယ်စဉ်ကလေးကအလွန်ကြမ်းတမ်းခက်ထန်တာပဲ။ဘာပဲဖြစ်ဖြစ်ဆင်းရဲမှုတွေကြုံတွေ့ခဲ့တဲ့ဘဝမှာအားဖြစ်ယူပြီးကြိုးစားမယ်ဆိုရင်အောင်မြင်မှုပန်းနိုင်ကိုရှောက်လန်းနိုင်မှာဖြစ်ကြတယ်။ဘဝမှာဆင်းရဲခြင်းရှုံးနိမ့်ခြင်းအောင်မြင်ခြင်းစတဲ့ခံစားမှုတွေကိုခံစားဖို့မှအောင်မြင်ခြင်းရဲ့အရာတော်ကိုအပြည့်အဝခံစားရလိမ့်မယ်။ဘာဖြစ်ဖြစ်ဖြစ်လောကမှာလူသားလည်းရင်ဘဏ္ဍာပါပဲကွာ။အဲ့ဒီခါမှာဦးအောင်ကြီးက၎င်းစုဆောင်ထားတဲ့စာကြီးလိုက်တွင်မှရှိတဲ့စာအုပ်ကောင်းများကိုလိုက်လံပြတာတယ်။ဩဘာကဦးအောင်ကြီးရဲ့စာအုပ်များကိုမြင်တွေ့သွားပြီးအလွန်ပျော်ရှင်ကကျုပ်ဦးလေးနဲ့နေတာဇဒနာပုံကြီးစိုက်တာပဲကျုပ်ကစာဖတ်ဝါသနာအလွန်ပါတာဗျအခုတော့ဒီအိမ်ကြီးမှာစာအုပ်တွေဖတ်လို့မကုန်နိုင်အောင်ရှည်နေပြီဝမ်းသာလိုက်တာဗျဩဘာကအဲ့ဒီနေ့တစ်နေ့လုံးစာကြည့်ကန်လေးမှမထွက်ပဲစာအုပ်များကိုဖတ်ရှုရင်းအချိန်ကုန်တယ်ညနေဆောင်တဲ့အခါမှာဦးအောင်ကြီးရဲ့သမီးတင်တင်ကစာအုပ်ဖတ်နေတဲ့ဩဘာရဲ့အနည်းကိုရောက်ရှိလာတယ်။ငါမှာတော့ပြင်းစရာကောင်းတဲ့အင်ကြီးမှနေရောက်လာတဲ့အတွက်အဖို့ရပြီဆိုပြီးပျော်နေလိုက်တာ။အခုတော့နေကစာအုပ်ပုံချားထဲမှာခေါင်းထင်ပြီးအချိန်ဖြုန်းနေတယ်။ဩဘာကစာဖတ်ခြင်းကိုရက်တယ်။ငါဘဝမှာစာဖတ်တဲ့ဆာအရွယ်ကလေးကစာအုပ်တွေဖတ်ဖို့ဝါသနာပါခဲ့တယ်။ဒါပေမဲ့မိဘတွေမရှိတဲ့နောက်ပိုင်းမှာညီမလေးရဲ့စာဝတ်နေရတဲ့အတွက်ကြုံခံနေရတာနဲ့စာတက်တဲ့ဘဝကိုမရောက်နိုင်တော့ဘူးစာအုပ်စာပြီဆိုတာစင်းစားနင်းပြားတွေအတွက်ချပါလွန်ပါတယ်စိတ်ကမ်းမှာခြေသေးလက်တညက်တဲ့ဘဝနဲ့အတတ်မွေးတော့ကခြေသေးလက်တညက်ရင်စာအုပ်ရှိတဲ့လူကြီးစီမှာစာအုပ်လေးတွေငါပြီဖက်ရတယ်ဂျာနေနေပါအောင်တင်းတင်းလဲစာအုပ်ဖတ်တာဝါသနာမပါဘူးလားအဲဒီခါမှာတင်းတင်းကခေါင်းရံနေစာဖတ်ဖို့အဖေကတိုက်တွန်းပေမဲ့စာဖတ်ရတာသိပြင်ပါတယ်အဲဒီခါမှာဩဘာကဇဒနာပုံကြီးကိုအနီးမှာရှိလျက်တူးပေါ်ခြင်းမရှိတဲ့တင်းတင်းကိုကြည့်ပြီးတပြင်းချလိုက်တယ်တင်းတင်းကဇဒနာပုံကြီးကိုဖင်ခုထိုင်ပြီးတော့တန်ဖိုးရှိမှမတည်တဲ့လူတယောက်ပါလားတင်းတင်းကနားမလည်ဟန်နဲ့ဩဘာကိုကြည့်တယ်ဇဒနာပုံကြီးကိုဖင်ခုထိုင်ပြီးတန်ဖိုးရှိမှမတည်ဘူးဟုတ်လားစာကြည့်ကန်းလေးကစာအုပ်တွေကိုနင်ကယတနာလို့ပြောတာလားအဲဒီခါမှာဩဘာကခေါင်းငိမ့်နေစာအုပ်စာပေလူမိတ်ဆွေဆိုတဲ့စကားရှိတယ်လေစာရေးဆရာတွေကသူတို့ရဲ့ဘဝတသက်မှာကြုံတွေ့ခဲ့ရတဲ့အထွေအကြုံဘဝတုဒ္ဒတွေကိုစာအုပ်ထဲမှာရေးသားခဲ့ကြတယ်လူတယောက်ရဲ့ဘဝတသက်တာအထွေကြုံကိုသိရဖို့အတွက်သူတို့လိုနှစ်ပေါင်းများစွာအချိန်ကုန်ခံနေပဲစာအုပ်လေးတအုပ်ဖတ်လိုက်ရုံနဲ့ရနိုင်တယ်ဒါဟာအမတန်ခေါင်းတဲ့အခွင့်အရေးပဲဒီအခွင့်အရေးကိုလက်လုံးမခံသင့်ဘူးအဲဒီခါမှာတင်းတင်းကသဘောကျသွားရည်တယ်နေနေကဖေဟာစိတ်သဘောချင်းအတော်တူတယ်နေတို့နှစ်ယောက်တားပါဆိုရင်ယုံလောက်တယ်လောလောဆယ်ငါကိုစဖတ်ဖို့အတွက်တရားတွေဟောမနေပါနဲ့ငါတို့နှစ်ယောက်ခြံနေဆင်းပြီးလမ်းလျှောက်ကြရအောင်အိမ်ကြီးထဲမှာအဖေနဲ့အတူအထီးကျန်နေနေရတာငါငြိမ်ငွေလာပြီအဲဒီခါမှာဩဘာနဲ့တင်တင်ကခြံထဲကိုဆင်းပြီးလမ်းလျှောက်တယ်။တင်တင်ကခြံထဲမှာသူမဆိုက်ပြုတ်ထားတဲ့ပန်းများကိုဩဘာကိုလိုက်လံပြတာတယ်။အဲဒီခါမှာ၎င်းတို့အိမ်မှာခိုင်းစေတဲ့မိမကဂျိုင်းတလုံးကိုဆွဲပြီးခြံထဲကိုပြန်လည်ဝင်ရောက်လာတယ်။အဲဒီခါမှာ၎င်းတို့ရဲ့အိမ်ကြီးရဲ့ဝန်ရံတာမှချိန်နေတဲ့ဦးအောင်ကြီးကလက်ရပ်ပြီးခေါ်တယ်။လာကြဟေ့အိမ်ပေါ်ထက်မှာလက်ဖက်ရည်နဲ့မဟုတ်စားကြရအောင်။ကိမုန်ထေချာကိုစားပြီးလက်ဖက်ရည်ကိုတောင်းရံပြင်းနေ။အဲဒီခါမှာဩဘာကဦးလေးမှာအန်နရယ်တွေပက်လေဝိုင်းနေတာအပြင်ကလက်ဖက်ရည်တွေဝဲတောက်တာအန်နရယ်မရှိဘူးလား။အဲဒီခါမှာလူကြီးကလက်ဖက်ရည်ကိုစပွဲပေါ်မှာပြန်ချတယ်။မင်းပြောမှငါတတိထားမိတယ်။ငါရဲ့ရန်သူဟာလက်ဖက်ရည်ထဲမှာအစိတ်ခံနိုင်တာပဲ။လက်ဖက်ရည်ဝဲလာတဲ့မိမရဲ့မျက်နှာကိုကြည့်ပြီးဦးအောင်ကြီးကမျက်မှောင်ကြုံတယ်။ဟဲ့ကေမိုနင်ငါ့ကိုမှန်မှန်ပြောစမ်းကာကာဆိုင်မရောက်မီနင်ဘယ်ဝင်သေးလဲ
အဲ့ဒီခါမှာခင်မိုးဆိုတဲ့မိမကအထိတ်ထိတ်အလက်လန်နဲ့ဟိုးဟိုးကခဆိုင်မရောက်မီအကျော်ဆိုင်ကိုခဏဝင်နေ။အဲ့ဒီခါမှာဦးအောင်ကြီးကအကျော်ဆိုင်ကိုဝင်နေဟုတ်လား။အကျော်ဆိုင်မှာဝင်ပြီးအကျော်စားရအောင်လင်းမပတ်စံဘယ်လိုရလဲ။အဲ့ဒီခါမှာခင်မိုးဆိုတဲ့မိမကအတန်ချာအောင်ငြိမ်သက်နေတယ်။ဆရာကြီးကိုပြောရမှာမဝင်ရပါဘူး။နားနဲ့မနာဖွားနေတာပါရှင်။ကျမဈေးသွားရင်လူတစ်ယောက်နဲ့ရင်းနေခဲ့ပါတယ်။ဒီနေ့အဲ့ဒီလူကဖိတ်တာနဲ့အကျော်ဆိုင်မှာအကျော်ဝင်စားခဲ့တာပါ။ခင်မိုးရဲ့စကားကြောင့်ဦးအောင်ကြီးမျက်မှောင်ကျုံနေ။အဲ့ဒီလူကတယောက်တည်းလားအဖော်နဲ့လား။အဲ့ဒီကမှခင်မိုးဆိုတဲ့မိန်းမကသူဟာအဖော်မရှိပါဘူး။ဒီနေ့လဲကျမနဲ့နှစ်ယောက်တည်းတွေ့တာပါ။ကျမအေးဆေးဆေးအကျော်စားနိုင်အောင်လို့အကျော်ဆိုင်မှာထိုင်ခိုင်းပြီးဆရာကြီးအတွက်လက်ဖက်ရည်ကိုတောင်းသူကိုယ်တိုင်သွားဝယ်ပေးပါတယ်။သူဟာအလွန်သဘောကောင်းတဲ့လူတစ်ယောက်ပါ။ဦးအောင်ကြီးကမခင်မိုးရဲ့စကားဆုံးတဲ့အခါမှာမျက်နှာပြတ်သွားတယ်။အဲ့ဒီလက်ဖက်ရည်တွေမြောင်းနေသွားတော့လိုက်။လက်ဖက်ရည်ခွက်တွေကိုလည်းအမိုက်တောင်းနေထဲလိုက်။ခင်မိုးနင်ဟာငါတို့အိမ်ရဲ့စည်းကမ်းကိုဖောက်ဖျက်တဲ့အတွက်ညံ့နေမှာပဲအိမ်ပြန်တော့။အဲ့ဒီအခါမှာလက်ဖက်ရည်ဝိုင်းကိုဖြတ်သိမ်းလိုက်တယ်။အဲ့ဒီခါမှာအောဘာကဦးအောင်ကြီးရဲ့နေကိုရောက်လာတယ်။ဦးလေးရန်သူကအနီးကတိုက်စစ်ဆင်နေရင်းနဲ့တူတယ်။ဦးအောင်ကြီးကခေါင်းငိမ့်နေ။ဟုတ်တယ်။ငါဟာမင်းရဲ့တတိပိစကားကြောင့်အိမ်ပေါ်မိမရဲ့မင်းနာကိုကြည်လိုက်တဲ့အခါမှာသူ့နှကမ်းမှာဆီတွေကပ်နေတာမြင်ရတယ်။ဒါကြောင့်မတင်ကဖြစ်ပြီးမေးမြန်းလိုက်တာပဲ။ရန်သူဟာငါတောင်းမဲ့လက်ဖေးထဲမှာအစိတ်ကပ်မှဒေကြတယ်။ဦးအောင်ကြီးရဲ့စကားကြောင့်ဩဘာကလက်ဖက်ရည်များကိုကြည့်တယ်။လက်ဖက်ရည်ထဲမှာအစိတ်ခတ်ထားတာကိုသိကြအောင်စမ်းသပ်တဲ့နေလန့်ရှိတယ်။လက်ဖက်ရည်များကိုယူပြီးလူကြီးရဲ့ခြံပြင်ဘက်ကိုထွက်ပြေးသွားတယ်။ခြံဝင်းထဲမှာရှိတဲ့အပြင်ဘက်မှာနေထိုင်မကောင်းဖြစ်ပြီးသိအံ့ဆဲဆဲဖြစ်နေတဲ့ခွေးအိုကြီးတစ်ကောင်ရှိတယ်။ဩဘာကခွေးအိုကြီးနီးမှာလက်ဖက်ရည်များကိုပကံများနဲ့ခြာပြေးလိုက်တဲ့အခါမှာခွေးအိုကြီးကလက်ဖက်ရည်ကိုရှာနေတစ်ချက်နှစ်ချက်ရပြီးလဲကြသေးဆုံးသွားတယ်။ခွေးအိုကြီးရဲ့ဝေဒနာခံစားမှုများခြုံငိမ့်သွားခဲ့ပြီ။လက်ဖက်ရည်မှာအစိတ်ရှိကြောင်းတိကျခိုင်ပါတယ်။အဲဒီခါမှာဦးအောင်ကြီးကအနည်းကိုရောက်လာတယ်။ငါရဲ့ရန်သူဟာပြင်းပြင်းထန်ထန်တိုက်စစ်ဆင်နေတယ်ဆိုတာသိကြသွားပြီ။ငါတို့အားလုံးနေရာစားရာကအစားတတိရှိမှဖြစ်မယ်။လူကြီးကအိမ်မှာသမင်းချက်တဲ့မိန်းမကြီးနဲ့ခြံစောင်းကော်လကောက်ကိုခေါ်ပြီးစီကန်းချက်အသည်များထုတ်တယ်။ခြံစောင်းကော်လကောက်ကိုရခင်နဲ့ပို့ပြီးဒတိကြီးစွာနဲ့ခြံကိုစောင်းချက်ရမှာဖြစ်ကြောင်းမှာကြတယ်။သမင်းချက်မိန်းမကြီးကိုဒီမှာတော့ဒီအိမ်ကမိန်းကလေးခင်မိုးကိုတော့စီကန်းဖောက်ပြတဲ့အတွက်အလုပ်ထုတ်ပြလိုက်ပြီ။သူ့နေရာမှာအစားဝင်ဖို့အတွက်ယုံကြည်စိတ်ချရတဲ့ကောင်မလေးတစ်ယောက်ကိုအမြန်ဆုံးခေါ်ပါ။လောကလာစာထက်ယုံကြည်စိတ်ချရဖို့အရေးကြီးဆုံးပဲတက်နိုင်ရင်ခမားနဲ့တည်တဲ့မိန်းကလေးကိုပဲခေါ်ပါဒေါ်တုတ်ဆိုတဲ့သမင်းချက်မိန်းမကြီးကကျမမှာသူမတယောက်ရှိတယ်သူဟာမိဘဆုံးသွားပြီကလေးကအလုံးမရှိလို့အိမ်မှာခိုကန်နေတဲ့သူပါအဲ့ဒီခါမှာဦးအောင်ကြီးကဒေါ်တုတ်ရဲ့သူမကိုကြိရှုစစ်ဆေးပြီးအလုံးခံပြီဖြစ်ကြောင်းပြောတယ်အဲ့ဒီနေ့ညနေသူရောက်တဲ့အခါမှာဦးအောင်ကြီးကဩဘာကိုအခန်းသွင်းသူခေါ်ပြီးတန်တစ်တာတလုံးကိုဖွင့်ပြတယ်။အဲဒီခါမှာတစ်တာထဲမှာ6လုံးမှုတနက်များနဲ့ခြေဆံများတွေ့ရတယ်။လူကြီးကသူ့ရဲ့အခန်းထဲမှာရှိတဲ့6လုံးမှုတနက်ကိုထပ်မံထုတ်ယူပြတဲ့ခါမှာဩဘာကအံ့ဩစွာနဲ့ကြည့်တယ်။ဦးလေးစီမှာတနက်တွေမနေပါလား။အဲဒီခါမှာဦးအောင်ကြီးကခေါင်းငိမ့်နေ။ပြည်တခြားကိုလိုနီခန်းမှာပတ်စံရှိရင်ရှာဖွေလို့ရပါတယ်ကွာ။ငါမှရန်သူတွေရှိနေတဲ့အတွက်လက်နက်တွေကိုကြိုတင်ပြီးစုဆောင်းထားတာကွာ။ငါရဲ့ရန်သူဟာတဖြည်းဖြည်းနေကလာပြီ။တနက်တလက်ထဲထုတ်ပြီးတော့အန်ဆွဲတဲ့ထဲထားလို့မဖြစ်တော့ဘူး။တနက်နှစ်လက်ကိုအသင့်ဆောင်ထားမှဖြစ်မယ်။မင်းကိုမျိုးပြင်ခေါ်ပြီးတနက်ဖြစ်တင်ပေးမယ်။ဩဘာကလူငယ်ပြီးပြီးတနက်ဖြစ်ရန်စိတ်အားထက်တန်နေ။နောက်တနေ့တော့ရောက်တဲ့အခါမှာဦးအောင်ကြီးကဩဝါနဲ့တင်တင်ကိုအော့စတင်ကားကလေးနဲ့ခေါ်ယူကရန်ကုန်မြို့ပြင်ကိုထွက်လာခဲ့တယ်။
ရန်ကုန်မြို့ပြင်မှာရှိတဲ့လူသူကင်းရှင်းတဲ့အရာကိုရောက်တဲ့အခါမှာအော့စတင်ကားကိုရပ်ပြီးဩဘာလိုလူစုကလမ်းနှေးတနေရာမှာဆင်းသွားတယ်။ပြီးတဲ့အခါမှာအရေးရသောတပ်ပင်မှာထိုင်ပြီးခြောက်လုံးမျိုးတစ်နက်ကိုခြေဆံများဖြေတယ်။မောင်းတင်ပေါ်တနက်တိုက်ချော့စေးကြောပုံများကိုတင်ပြပေးတယ်။ပြီးတဲ့အခါမှာဩဘာကတနက်ကိုကိုယ်တိုင်ခြေဆံများထည့်တယ်။ဩဘာကလူကြီးရဲ့ခြောက်လုံးမှုတနက်ကိုအလွန်စိတ်ဝင်စားတဲ့အတွက်တိတိကျကျမှတ်သားကြည့်ရှုတယ်။တင်းတင်းကစိတ်ဝင်စားခြင်းမရှိဘဲတာမန်များသာကြည့်တယ်။ပြီးတဲ့အခါမှာလူကြီးကကားထဲမှာပလင်းလုံးများထုတ်ပြီးခြောက်သုံးပုံကိုတင်ကအဝေးမှနေပြီးတနက်နဲ့ထိမှန်အောင်ပြပြတယ်။ဩဘာကလူကြီးရဲ့လက်တဲ့ပုံကိုကြည့်ပြီးသဘောကျကဥလေတနက်ပြစ်တာအတော်လက်ဖြောင်းတာပဲ။ပလင်းနေတလုံးပြီးတလုံးခွန်းကနေခွန်းကနေထီကုန်နေကျုပ်လဲဦးလေးလိုတနက်မပြတ်တက်ပေမဲ့လေးခွားနဲ့ပြင်းတော့ဒီပလင်းတွေကိုတလုံးပြီးတလုံးမှန်အောင်ပြနိုင်ပါနဲ့ဦးအောင်ကြီးကဩဝါရဲ့စကားကြောင့်မျက်မှောင်ကျုံနေဒါဆိုရင်မင်းကလေးခွားပြည့်လက်ဖြောင်းနေပေါ့မင်းရဲ့လက်ကိုတီးရအောင်ကားထဲမှာငါလေးခွားတလက်ပါတယ်ထိုင်ကုန်အောင်မှာသွားယူပါအဲဒီကမှဩဘာကကားထဲမှာရှိတဲ့လေးခွားကိုယူပြီးပြန်လဲရောက်လာတယ်။အဲဒီခါမှာဦးအောင်ကြီးကကြောက်တုံးပေါ်မှာတင်ထားတဲ့ပလင်းကိုလေးခွားနဲ့မှန်အောင်ဖြည့်ချစမ်း။ဩဘာကလေးခွားကိုလောက်စလုံးများထည့်ကတစ်ကိုင်းများကိုနှစ်ချက်သုံးချက်ပြစ်တယ်။အဲဒီလိုပြပြတဲ့ခါမှာဩဘာကဦးလေးရဲ့လေးခွားကထိချက်သိကောင်းတယ်။အဖြစ်ပြောစရာမရှိဘူး။ဒါကြောင့်ကျွန်တော်စာပြစ်တော်မယ်။လေးခွားနဲ့ကြောက်တုံးပေါ်မှာတင်ထားတဲ့ပလင်းကိုဖြစ်ထည့်တဲ့အခါမှာပလင်းကလောက်စလုံးထိမှန်ပြီးခွန်းကနေမြောင်ခွဲသွားတယ်။ဦးအောင်ကြီးကသဘောကျသွားနဲ့လက်ခုပ်တည်တယ်။မင်းလက်အတော်ဖြောင်းတာပဲ။ဒါဆိုရင်တော့မင်းကိုတနက်ဖြစ်တင်ပေးစရာတောင်မလိုဘူး။လေးခွားကောင်းကောင်းပြင်နိုင်ရင်အန်ရဲ့ကိုကောင်းကောင်းကာဝယ်နိုင်လိမ့်မယ်။ကြောက်တုံးပေါ်ကပလင်းတွေထပ်ပြီးဖြစ်ချစမ်း။အဲဒီခါမှာဩဘာကလောက်စလုံးနဲ့ပလင်း၃လီလုံးကိုတစ်ချက်ပြီးတစ်ချက်ပြတဲ့ခါမှာပလင်းများအလုံးထိမှန်ပြီးတခွန်းခွန်းကွဲကုန်နေ။ဦးအောင်ကြီးကသဘောကျစွာနဲ့ဩဘာကိုပခုံးပုတ်တယ်။တိတ်ကောင်းနဲ့ထိချွတ်တယ်ပဲ။မင်းရဲ့လေးခွားမှာလောက်စလုံးအစားထိချက်ပြင်ထန်ပြီးအလေးချိန်စီရဲ့ပစ္စည်းမျိုးနဲ့လဲလိုက်ရင်မင်းရဲ့လက်ထဲမှာရှိတဲ့လေးခွားဟာအလွန်ကြောက်စရာကောင်းပါပဲ။ပြီးတဲ့ခါမှာဩဘာကိုနှလုံးပြုတ်တဲ့ဖြစ်ခဲ့ခြင်းကိုတာမန်မျှသာတင်ကြပေးပြီးမြို့ပြင်မှာပြန်လာခဲ့တယ်။ဩဘာကခြောက်လုံးပြုတ်တဲ့နဲ့ခြေဆံ6တောင်ကုံအောင်ဖြစ်ခဲ့ရတဲ့အတွက်အလွန်ကျေနပ်နေတယ်။ဦးအောင်ကြီးကအပြန်လန်းကိုရောက်တဲ့အခါမှာဂျားတော်ရလန်းကိုမပြန်သေးပဲပစုံတော်ဘက်ကိုသွားကမိုးလီဆိုင်ကြီးဆိုင်မှာတန်ခေါ်လီများဝယ်ပြီးအိမ်ကိုပြန်ခဲ့တယ်။အိမ်ကိုရောက်တဲ့အခါမှာလူကြီးကဩဘာကိုဒီနေ့မင်းအတွက်တန်ကော်လီလုံးတရားဝယ်လာတယ်။တန်ကော်လီတွေထည့်ဖို့မင်းကငါပေးမယ်။ငါရဲ့ရန်သူတွေနဲ့အနီးကပ်ရင်ဆိုင်တိုက်ပွဲဖြစ်မှာပဲ။ဒါကြောင့်မင်းလက်ထဲမှာရှိတဲ့တန်ကော်လီဟာအသုံးဝင်မှာပဲ။အဲ့ဒီချိန်မှာစပြီးဩဘာကခြံထဲမှာလေးခွာဖြစ်လေ့ကျင်တယ်။ဩဘာကခြံထဲမှာလှည့်လည်သွားလာရင်ဦးအောင်ကြီးရဲ့ခြံဝင်းကလုံခြုံစိတ်ချမှုမရှိကြောင်းတွေ့ရတယ်။ဒါကြောင့်ခြံစည်းရိုးများပြောင်းလဲကာရန်ရန်ဦးအောင်ကြီးကိုအကြံပေးတယ်။ဩဘာရဲ့စကားကိုနားထောင်ပြီးဦးအောင်ကြီးကခေါင်းငိန်နေ။မင်းပြောတာမှန်တယ်။ငါရဲ့ခြံစည်းရိုးတွေဟာစိတ်ချရမှုမရှိဘူး။ဒါကြောင့်အိမ်ပတ်လည်မှာမြင်မာတဲ့အုံတိုင်းတွေကာရန်ဖို့အတွက်ငါဆုံးဖြတ်လိုက်ပြီ။အဲ့ဒီနေ့ညမှာမိုးများဖြိုင်းဖြိုင်းရွာသွန်းနေ။လူကြီးကနောက်တနေ့တို့ရောက်တဲ့အခါမှာထမင်းချမိန်မကြီးကိုခေါ်ပြီးခြံနောက်မှာကျိုးကိုယ်တိုင်ပြထားတဲ့မှုချင်းရဲ့အခြေအနေဘယ်လိုလဲသွားကြည့်ကြစမ်းအမိန်ပေးတဲ့အခါမှာသမင်းချက်မိန်းမကြီးနဲ့သူ့မလေးကလူကြီးကိုယ်တိုင်ဆိုင်ထားတဲ့မှုချင်းကိုသွားရောက်ကြည့်တယ်ပြီးတဲ့အခါမှာပြန်လဲရောက်ရှိလာတယ်ဆရာရဲ့မော်တွေစားလို့မရသေးဘူးတရက်နဲ့ရက်ထားရအောင်မယ်အဲဒီအခါမှာလူကြီးကဩဘာရဲ့ဘက်ကိုလဲတယ်ငါဟာမှုကိုအလွန်ကြိုက်တယ်ကွာဒါကြောင့်မှုကိုငါစိတ်တိုင်းကြစားလို့ရအောင်ခြံနောက်ကကွက်လက်မှာစိုက်ထားခဲ့တာပဲနောက်တည့်ရနေ့ခန့်ကြတဲ့အခါမှာသမင်းချက်မိမကြီးကခြံနောက်ကမိုးတွေဟာ
ဆရာစိတ်တိုင်းကြစားလို့ရပါပြီ။အဲ့ဒီကောင်မလူကြီးကသဘောကျဟန်နဲ့ခေါင်းငိမ့်နေ။ခေါင်းမီဒါဆိုရင်ဒီနေ့ငါ့အတွက်စပယ်ရှယ်ဟင်းချက်ပြီးတော့အဲ့ဒီကောင်မမိမကြီးကလူကြီးရဲ့အကြိုက်မှုဟင်းကိုအကြာနာချက်တဲ့လူကြီးကဩဘာကိုခေါ်ပြီးငါဟာမှုရင်တိုက်ကြိုက်တာကွာဒီနေ့မှုကိုအမျိုးမျိုးလှောက်ဆိုင်ကြမယ်အဲ့ဒီခါမှာဩဘာကစာကြည့်ကန်းကိုသွားပြီးစာအုပ်များဖတ်တယ်ထမင်းစားချိန်ကိုရောက်တဲ့ခါမှာလူကြီးကငါတို့သုံးယောက်မှုရင်ကိုအားရပါရစားကြမယ်အဲ့ဒီခါမှာအိမ်ရဲ့အောက်ထပ်မှာအော်တန်ကိုကြားရတဲ့အတွက်ဩဘာတို့ကစိုးရိမ်ကြီးစွာနဲ့အိမ်အောက်ထပ်ကိုအပြေးအလွှာဆင်လာခဲ့ကြတယ်